အားလုံးပဲမင်္ဂလာပါရှင်။ Opera Hunter ချန်နယ်ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ချန်နယ်ရနေပြီးတော့ပရိသတ်များအကြိုက်တွေ့စီမဲ့မုတ်ဆိုးတင်္ဂဝတ္ထုများနဲ့အတူကျေးလက်တလီဇလန်းကောင်းတွေကိုတင်ဆက်ပေးနေရဖြစ်ပါရစေ။အခုပရိသတ်တွေကိုတင်ဆက်ပေးသွားမှာကတော့စာရေးစရာကြောင်းကုန်းဧမှုရှိသားထားတဲ့ဘုံဆိုတဲ့ဝတ္ထုတော်ဇလန်းကိုတင်ဆက်ပေးမှာဖြစ်ပါရရှင်။ကြောက်ခွေးတော်အဖမ်းခံနေရမယ်ကြည်လည်လောက်အောင်။ကျောင်းချံဝနေပြီးတော့လမ်းမီနောက်ပြောင်လိုက်တဲ့ကျောင်းဆရာကိုဘချောကိုတော့ကြောက်ခွေးရအဟဲဆိုတဲ့အတန်အချက်ပြလိုက်တယ်။စကောင်းခွန်းတုံမပြန်နိုင်ဘူး။ငါးထောင်မဲ့နေရောင်အမြန်ဆုံးရောက်နိုင်ဖို့ကိုပဲကြောက်ခွေးစိတ်ဆောနေတယ်။သူကတော့ပစွန်စီအောင်ပြေးနေတဲ့ကောင်းကင်ကိုမျှော်ကြည့်ပြီးတော့ခြေလန်းနေမပြေရောက်တမိလှမ်းနေ။ပခုံးထမ်းပေါ်ကငါးဖန်ကရိယာရဲ့ဝင်ကြောင်းစိတ်ဆောင်နေသလိုခရီးမတွင်ဘူး။လက်ကွင်းပြန်ကျဲကိုမျှော်ကြည့်ပြန်နေ။ခက်ဆက်တတာခန့်စပားအယက်မြင့်နေတဲ့ကွန်းပြန်ထဲမှာတော့လူရိုက်လူချင်းဆိုရင်မြင်လွယ်တယ်။မြတ်ထန်းသမားတယောက်တလေကိုပဲတွေ့ရပါတယ်။သူနဲ့ငါရှာဘက်ကိုမောင်နှက်တို့ရဲ့အဲရဲရောင်ကိုတော့ရှာမတွေ့ဘူး။ဘယ်ဟုတ်သွားမလဲမသိ။ကိုမောင်နှက်တို့နောက်ကိုလိုက်သွားဖို့မဖြစ်နိုင်ဘူး။အိမ်မကြီးမှရှိရဲ့ရိုးချောင်းဘက်ကိုပဲနေနေနာနာသွားလိုက်မယ်။နေလုံးဝပျောက်တလောင်နေပါရှိနေပြီ။မောင်ရဲမထိုးခင်မှာအလုပ်ပြီးမှဖြစ်မယ်။ကစင်းရုပ်အတိုင်းရှောက်လာကြရင်နဲ့အိမ်ရမိမကိုသွားပေးတတိရတယ်ဆိုတော့ဒေါသထောင်းကနေထွက်တယ်။ဒီမိမအစမတားကြောင့်အခုကဲတော့ငါးဆန်းရှာဖို့ရန်အတွက်ကတိလန်တလည်းဖြစ်အဖော်ရီကိုလည်းမမီတော့ဖြစ်ခဲ့ပါရဲ့ညနေမျက်ရည်ရာကအပြန်မျက်ထမ်းကပခုံးပေါ်ကနေမချရသေးခင်တော့မိမကအိမ်ပေါ်ကစီးပြောတယ်ကိုကြခွေဟိုဘက်ရွာရှက်တငယ်ချင်းကိုစိန်လက်တန်းတို့ဝက်ပေါ်တည်းတော့ဝက်မှာအချိန်က4-5-80ထွက်မယ်ဝက်ကြီးရဲ့အဲ့ဒါရှင်းသွားပါလားဦးစုံသေးစုံလေးစရပါတော့မြန်မြန်ချင်းစီးပြီးခိုင်တဲ့မိမကိုကျွဲမိတိုးချင်တယ်လို့ဖြစ်တယ်ဆိုပါမိတ်ဦးဆောင်အသေးဆုံးဆိုတဲ့အတန်လေးကြားရောမောမောပန်ပန်နဲ့နေပူကျစ်ကျရအပြန်ရှင်ငတ်လို့ဂရင်းချောက်နေတဲ့သူကိုယ်တိုင်နာမပစက်တဲ့တရေရီလိုက်လာပါတယ်သွားတော့ဟုတ်ပါရဲ့ပြုံးဝထောင်းရအောင်မကွာမမီပဲနေအောင်ပဲသူကိုယ်တိုင်ကရှင်နာစကားဆိုရင်အော်တုတ်တုတ်သွားတုတ်တုတ်ပြန်မို့တော့ရှင်ပြောရတာလေအချိန်လင့်နေကျက်ဝတ်သားကျုပ်ပဲပြေးသွားလိုက်ကြတော့တာပဲသူစီကိုခင်ကြီးမှမျက်စောင်းမရောက်လာခင်တော့ခမောက်ဆွဲဆောင်းပြရနဲ့စိန်နဲ့တန်းတို့ရွာဘက်ကိုတုတ်ချေတင်ခဲ့ပါရဲ့ရေပောင်းပင်ဖွေးနေတဲ့အခုလိုဝါဆိုဝါခေါင်းဆိုရင်တော့ရွာမှာငါးဖားရှာတယ်ဖောင်းစင်းရင်ရေငတ်တယ်လို့ငါးဖားကိုတွေ့ရတယ်ဆိုရင်တော့ရေလန်းပြည့်နေတော့ရှာလို့ဖွေးလို့မရတတ်ဘူးကြာကြောင်ဟင်းငတ်တယ်ငပိကျနဲ့ညာရရရက်တင်ချင်မောက်ရည်ကျင်းနဲ့ဖူးစာဖက်ရတဲ့ရက်တရထက်နေပြီအဲ့တော့ဟင်းလျာပေါ်ရင်းဆိုတဲ့တည်င်းကိုလေဟုတ်ပဲရွာဒီပဲရွာနားဆွနေကြတယ်50သားတပိတ်သားပြေးဆွမဲ့သူရိယဒုနဲ့တင်းပြီးတော့ဝတ်သားဖို့ဆိုတော့လက်ငင်းပေးစရာမှမလိုတာနှုတ်ရောက်တော့မှတလဲနေရဟော့ကနေချင်းပြီးတော့ပေးလိုက်ရုံပဲကြောက်ခွေးရဟင်းရံပေါ်တဲ့နေရာကိုရောက်တော့လူရိယဝိုင်းနေပြီအလကားပေးသလားတော့ထိရတယ်တပိတ်သားဆွဲတဲ့သူတပိတ်သား50ဆွဲတဲ့သူဝတ်ချတဝဲတဲ့သူဝတ်ကောင်းတောင်းတဲ့သူတွေအတန်နေညံလို့ဝတ်သားဦးဆုံးအသေးဆုံးတပိတ်သားဆွဲပြီးတော့ကြခွေရွာကိုပြန်တော့နေအောင်တော်တော်စောင်းပြီဝက်သားတွေကိုခင်ကြီးမစီကိုပြစ်ပေးခဲ့ပြီးတော့ပြုံးနဲ့ခြောက်ပလိုင်းနဲ့ကောက်ထန်နေကိုမောင်နှက်တို့လူစုမမေဘူးဘယ်နေရောင်ပြုံးထောင်သွားကြလဲဆိုတာလည်းမသိဘူးပြုံးထောင်ဖို့ချက်ကြမယ့်နေရောင်ကိုကြခွေရှာကြည့်ရဲ့အိုင်မကြီးဟာရိုးချောင်းတစ်လျှောက်မှရှိရဲ့စောက်ချုံပင်နေစီကိုအာယုံရောက်သွားတယ်ဒါကြောင့်မို့ကစင်းရင်ဆက်ဆက်အတိုင်းခတ်တုတ်တုတ်ရှောက်ခဲ့ပါတယ်သူရဲ့ခြေတန်းကိုကြတော့ပြန်အောင်တကောင်ကကွက်ကွက်အော်ပြီးတော့လန့်ပြန်ပြန်သွားတယ်။အိုင်မကြီးရိုးချောင်းထိတ်ကမိုးရောက်တော့ကြောက်ခွေအထန်းကိုချတယ်။ပြုံးနေတဲ့ကိုချပလိုင်းထင်ရချရကိုခွဲထည့်တယ်။ရေစည်းရေလာကောင်းတဲ့နေရာငါးလမ်းကြောင်းတက်တဲ့နေရာရောမျက်လုံးဝေးကြည့်ရင်ကျင်သားရနေတဲ့မျက်လုံးနေရာပြုံးထောင်ရမယ့်နေရာမှတ်သားပြီးသားဖြစ်သွားတယ်။ပြုံးထောင်ခြင်းကိစ္စပြီးဆုံးတော့မှကြောက်ခွေစိတ်လက်ပေါပါသွားတယ်။လာလန်အတိုင်းပြန်ပြီးရှောက်လာခဲ့ပါတယ်။ရွာထက်မှာတော့ကျောင်းဆရာကိုဘချောလှမ်းနောက်လိုက်တဲ့စကားအမှတ်ရတော့ကြောက်ခွေတကူရဲပြုံးမိသေးတယ်။ကိုဘချောကမနစ်ကသူတို့ရွာဖွံ့ဖြိုးရေးကျောင်းစီကိုကျောင်းဆရာဖြစ်ပြောင်းလာတဲ့သူဖြစ်ပါရဲ့။ရွာကိုရောက်တာမှမကြသေးဘူး။ရရေးရွာကြီးမှာမနေတက်ပေါင်းသက်ဆက်ဆံရေးကောင်းပြီးတော့ဘဟုတုတ္တာလည်းပြည့်စုံနေဆိုတော့ခင်မင်းတဲ့သူများတယ်။တောသူတောင်သားတွေရဲ့စိတ်ရိုက်လောက်ကိုင်းစားတောက်နေတဲ့ဘဝတွေကိုလည်းစိတ်ဝင်စားတယ်။တခါသူတို့ငါးထောင်နဲ့ပြုံးနေကြည့်ပြီးကိုဘကျော်တအံတော်မေးခဲ့ပူတယ်။ကျွန်တော်ကငါးထောင်နဲ့ကြိယာထဲမှာလေမြုံးတာကြားဘူးလားဗျ။ပြုံးမှုဆိုတာတခါမှလေကြားလည်းမကြားဘူး။မြင်လည်းမမြင်ဘူးဘူး။
ပြုံးဆိုတာပလိုင်းကဲ့သို့ဝါနီနဲ့အလုံရရကြောင်းပလိုင်းကဲ့သို့အပေါထားရကြောင်းဘေးမှာတော့မြုံးကဲ့သို့အခင်တက်အတွင်းကိုရှင်းမဝင်အောင်နွားချစ်တူတူစံထားရကြောင်းပြုံးချောင်ရဲ့တော့စစာထက်ထောင်းရကြောင်းပြုံးထရာအစာမတွေ့ရပဲနဲ့အနန်းကိုသာရရကြောင်းမြုံးချက်ပြုံးကငါပေါ်ရတတ်ကြောင်းပြုံးချောင်တဲ့အရှင်ဆုံးဖြစ်တဲ့ငမွေရရှင်းပြရဲခါမှာတော့ကိုပါချောသဘောကြောင့်မဆုံးဘူး ကိုငမွေရပြုံးကြောင်းနောကြည့်နေအောင်တင်းနေအောင်ကိုဟုတ်ဗျမတိပဲခဏမလားကြောင်းစရာကြီးပြုံးကိုကိုရိုင်းရှက်ပြီးမှထောင်းတာငါရှာဝီဟိဆိုလဲသူ့ကိုဘသူမှမမိဘူးကြောက်ခွေးဝင်ထောက်တယ်ကြံကြံဖန်ဖန်ပြားကြောက်ကြဘူးလေဘုံဆိုရာရလူရွံ့အန်တရပေးရဲ့ဗျခမရွှေရအောင်ရှောက်တော့မှလူရိစားဖို့ငါဖားရှာပေးရဲ့ဘုံရဲ့လို့လူကိုအကျိုးပြုရဲ့ဘုံကြားဖို့တော့တာပဲကြောက်ခွေးတို့ငငယ်ရစပန်းခစ်တုံးက เจ้าเสียกูบ้าจอบอยู่เลยบงสุราจ้าบุเลยด้วยเราไม่ด้วยบุบุเลยยังบัวนี่เจ้าชายบงแต่เจ้าโมบงคู่เจนเนี่ยมาเปลี่ยนวันไปเราบงอยากคู่อะไรไม่มีตีเลยเสียกูบ้าจอมเราบงมีมีสีจ้าเล็บเจ็บบงช่างบงสวยบงเปรตตาบงเลยยังบัวเจ้าเรียบบงอันนี้มีบงดงเปลี่ยนเนี่ยเปลี่ยนบงสุราไปเลยบงแล้วเนี่ยอสุนทัดเดบงนี่ลูเรศร้อยเนี่ยนายกันเนี่ยองค์กันเนี่ยแต่เอามา ชอบกันเนี่ยเปล่าตัวลุ่นนายนารีเปล่าเปล่าจะคุยจะตีเนี่ยเพี้ยนเพี้ยนทาร์บ่อะไรบ่งยี่ชาเนี่ยเชิงจ้ารอเจ้าเงาเหนี่ยมาเลยกูหามาเจ้าลาจังใจเย่กูมองนักการอันนู้นมีบ่งเชิงงานในช่างช้าเนี่ยไม่หนีเลยปัจจุบันอุ้งเชียวพูดจุ่ยตัวลาบ่เป็นอายาวันตาก้าวขางงาเปล่ารอกูว่าจะจะฮ่าฮ่าจีเย่ยี่มาละกาวยี่มาละกาวเลยมาละกาวเป็นมาหมาปงกวยช่างปงลงมาอยากจังเชิงจ้ารอหมากูมองนักสุราลี เนี่ยลงจีมิสังกูพิวโลพยายามเย่เปิดผิวแล้วเนี่ยสุรามิวเนี่ยดูเรียบอยู่ไอ้หลอดลูกกันเองนี่เองน้ำยำมาเราคุยจ้าคุยโอ้ปงทางตัวเราเนี่ยส่งนายเจ้าเสียกูว่าจะว่าอพันคันเนี่ยเอาไม่นอนลูกน้องลินเอาท่าสิเลยปงจะเอาจุ้ยลงนี่รอวงกันเองสุรีเอตัยทรัลลาร์จะคุยตัวรุ่นหลานหน่อยก้าวหน้าไปหน้าจีตัวเลยเรศจ้ามาวันนี้ยังเงยตะกาวตู้จุ้ยอันเนี่ยเลี้ยงเนี่ยวงกันเองคงจะตัวให้เราตีย ก็ลูงาเลี้ยบยาลีละละตีแม่งาก็หลังจะจานอเจ้าคุยเสียงยันไปอย่างเงาจริงๆเลยมองอีเล็บอยู่นี่บ่าวิเจ้าคุยชวนเที่ยวเจ้าจ่ออาจารย์เป็นมองนี่บีเป็นตัวเรามารอคิวมีเปรย์รีออร์เรอตันเวียงเป็นจังอ่ะเป็นเสียงกวนมีเงาอตันเจ้าชงจอริยาชิจมาอีออร์เรอตันน่ากวนลุ่มเด็ดชินีบ่าวิยากันลายยังไม่ใช่ใจยังเล่ไม่ใช่เนี่ยเป็นชีรีเสียงมูนี่เอง ก็เส้นเบาจะเศร้าลงมารอจะขาดจะขาดเชี่ยวช้ายามารอมาเช่นเอามาจะไหนกันปงพี่ว่าเย่เย่เศร้าวะเลยชัวร์วันนู้นเอวเงินกูรอกูยังดีเต่าตัวเองอยากคุยอาซื้อซื้อว่าสีเหาเน่ให้กังกูจ้าแต่ไปไล่จ้ามาคุยอันตันใจตัวเลยจะคุยละให้โม่จะไล่ตาเน่เขาจะมาเย่กูยังดีเต่าไม่มาไม่โอ้ตัวตัวเว็บยังโยไล่เด้จะคุยชัวร์เลยแล้วอาจารย์ขัดตัวเศร้าหลังเก็บไปแล้วไปจะพัดจะเอ็งเนีย ฉันนั้นสิมีแต่เนี่ยไม่ต้องไม่ต้องไม่อยากหนีไปสิเลยรอยมาเนี่ยปอบปอบจีเลยเลยกูยังเอาเงินโน้กูกำจะเอาเงินมารอแบตเตอรี่มีช่องเลยไปเนี่ยเล่นรึเปล่ากูยังเอาเงินโน้เองโอ้โหโน้มาตัวยาฉันเที่ยวชอบเด้เองบอกว่าเปลี่ยนเลยนะเอ็งยังเปลี่ยนตัวยังขึ้นจีมาเย่ตัวขอดาวจารอเองบอกว่าจะโดนโดนจะจ่ายได้เนี่ยชอบแต่เนี่ยโบราณเองบอกว่าก็มีแต่ควักกันไปอ่ะขึ้นจีมาก้ามอยู่จีเย่ เนี่ยมีใจคุยกับพี่ฮะแต่ละสายน้อยเจงก็กะฉันไม่เที่ยวหรอกตัวคิดจีมาพิจูบยัดใจจีเอจะเจนอสก้าคนต้องมาเปลี่ยนไปเนี่ยพี่รอมากูจะคุยที่นั่นขนาดเราตัวพี่เอาไปเลยยังคอยจู่จ้าเอ๋ลูกจะคุยเจนอไอพนักกูชอบพี่รอน่าเอาตัวกันตัวไปรู้ฮะกูจะคุยฉันรู้กูงงมวยปวดที่รู้ดอกตัวไปแต่เจนไม่แล้วเฮ้เป็นร้องกว่าตัวเองมาบอ จะคุยยังไงถึงเงี้ยมีด้วยเขียนจีมาเลยทีอ่ะพามีใจของเรามีเจ้าที่อยากกับยากกี่อาทิตย์หรอช่วยชีพบังบกบีนอตัวเองงงไหมงงไหมงาตั้งยังจีงาตั้งยังจีพ่อให้พ่อให้รวยบางสิเพ่บางสิป้ามันไม่ใช่บางสิเนี่ยแล้วเช้าเย็นชาติจะทำยามเนี่ยใจเลยปุ๊บสุริเลยเจ้าเนี่ยมวยจ้างเงินจ้ามาช่วยสาวตัวยาเลยอพยพเดียวเลยด้วยไปอ่ะจะคุยจะตีมวยยังไงเลยใช่เอ็มเลยโกงงงไหม Tomorrow, Shinti, I'm top to get on my la. I'm going to go and see you, Zhao Zhao.
အိမ်ပေါဝါကမတန်းကြီးရဲ့အော်ဟင်ငိုရဲအတန်ယူကြားတော့ကြောက်ခွေရှင်နဲ့ကိုစွတ်တက်သွားတယ်။အိမ်ရှိမှာဝိုင်းအောင်နေကြတဲ့လူတွေရဲ့အကြောင်းမနေတိုးဝင်တယ်။ပြီးတော့မှအိမ်ပေါ်တိုးတက်တယ်။အိမ်အောက်စင်မှာပက်လက်ကလေးအသက်ပြောင်နေငမွေရောမိတာလျှောက်အောင်မှမထင်မရှားတွေ့ရတယ်။ပစိုးချက်ဝတ်ထားတာကလွဲလို့ကိုလုံးတီးချွတ်နေ။စပင်မျက်နာနဲ့ရင်ဘတ်တရားလဲရှုံနေကိုပေးချမ်းလို့ကြောက်ခွေရဲ့နေ့လိုဖြစ်ကိုကြည့်လေအောင်ဟ။ငမွေရဲ့အလောင်းအနီးမှာတော့ကြောက်ခွေးထန်လိုက်တယ်။ရောင်ကိုင်းနေတဲ့ညာလက်ကိုကိုင်းကြည့်။လက်ခုံနေလက်ရှောင်းနေလက်မောင်းနေဆိုတာအဆွေရောင်ညုံမဲရီအနက်အပြားဖျားဖျားကြောက်ခွေးဖျားတာမိ။ဘုံထောင်မို့ခြစာသွားတူရင်နဲ့ခြတောင်ပေါ်ရာမွေးစိုးကန့်လိုက်တောင်မကြည့်မစံခံရတာပါလား။တောင်ပေါ်ရာမှာလက်နိုင်နေရောလက်ကိုစကနေစကနေကိုက်တယ်။သူကခြကိုက်တယ်မှလို့အထက်ကိုမဲပြီးအတွင်းကိုနှိုက်တာ။အိမ်ရောက်တော့စကမေးအောင်မရတော့ဘူး။အဲ့ဒါတော့အပမေလို့အိမ်ရောက်လာနိုင်တာတော့။တောမာရီကအသက်ပြောက်လာနေမှာပေါ့။တယောက်တစ်ပေါက်ထင်းရမြင်ရပြောတယ်။ကြောက်ခွေအမကြားချင်။ထိုင်ရထိုင်။လူကြားရတိုးထွက်ပြီးတော့အိမ်အောက်ဆင်းနေ။ဒီနေ့ညနေကျမှကျွန်တော်ကအစည်းအဝေးရှိလို့ဟိုဘက်ရွာခဏသွားမိရဗျာ။တနင်္လာအတွင်းစေယုံကိုသာရောက်ဖို့နိုင်ဒီလိုပပတ်ဆက်ဆက်မဖြစ်ဘူးဗျာ။အတူပါကိစ္စအတွက်ခရိုးခရိုင်ဖြစ်နေအိမ်ကလေးကိုရွာထဲကလူတွေနဲ့အတူတောက်ထောက်အခင်းနဲ့ပြန်လောက်ရာကစိတ်မကောင်းတဲ့အတန်နဲ့ပြောနေရဲ့ကြောင်းစရာကိုပါချုံကြောက်ခွေလန်းကြည့်ရဲ့ဒါကလည်းမွေကိုက်မှတိအောင်မကိုကြောင်းစရာရဲ့အခုလိုကြောက်ခွေစကားမဆုံးခင်လေချောင်းနဲ့အတန်တော်ပျောက်သွားတယ်ကိုပါချုံကြောက်ခွေဆက်မပြောချင်တော့ပြောလို့လည်းမထွက်ဘူးလေရှင်မိထဲအောင်မယ်ပြင်ပြန်ခဲ့မယ်အလောက်ပဲပြောပြီးတော့ကြောက်ခွေတယောက်မီးတောင်ဆွဲပြီးထွက်လာတယ်သူ့ရဲ့နေမှာတော့ဘလောင်နေစူနေပါတယ်ကောင်းထဲမှာလည်းနောက်ကြည့်ကြည့်ကျောက်ကိုမြေကြီးနဲ့ထိပြီးတော့လမ်းလျှောက်တာကိုတော့ထိမှမသိရဘူး။ကိုပါချောကိုပြောချင်တဲ့စကားတွေသူ့ရဲ့နေမှာပဲ့တင်ထက်လို့။ကျောင်းဆရာရဲ့ဘုံနေထဲမှာကျုပ်တို့ထောင်တဲ့ဘုံကလူတွေကိုအကျိုးပြုတယ်လို့ခင်ဗျားပြောတယ်လေ။အခုတော့ဟုတ်သေးရဲ့လားဗျာ။ကျုပ်တငယ်ချင်းငွေသေးပြီလေ။ဘုံကအကျိုးပြုတာရှိသေးလားဗျာ။ပြောပါအောင်။ပရိသတ်များရှင်အခုပရိသတ်များကစာရေးစရာဆရာကျောင်းကုန်းအမှုရေးသားထားတဲ့ဘုံဆိုတဲ့ဝတ္ထုတို့ဇာတ်လမ်းကိုနားဆင်ကြရဖြစ်ပါတယ်။အခုဆက်လက်ပြီးတော့ဆရာမောင်ချင့်ရေးသားထားတဲ့နေစီလင်းလက်အာယုံတက်တော်ဆိုတဲ့ဝတ္ထုတို့ကိုတင်ဆက်ပေးချင်ပါတယ်။စောင်းလာရဲ့အလေကိုရောက်ပြီးဆိုတော့ချမ်းလိုက်တာမှကန်းကုန်။မနက်စောစောနေမထွက်ခင်အချိန်မှာတော့ပိတ်စည်းလို့နေရဲ့နှင်းနေမျိုးတွေကြောင့်မြေယိုချောင်းယိုတစ်လျှောက်ဘာမှလည်းတဲတဲကွယ်ကွယ်မတွေ့ရဘူး။မိမိတို့ရဲ့လှေရှိဝါတပြန်ကိုတော့လှမ်းပြီးတော့မမြင်နိုင်ဘူး။တပတ်မြနေချင်းဆိုင်ကနေလှော်ခတ်လာလေလေဆိုတာလူတန်းနဲ့တော့လကောင်းစေပေါ်လိမ့်မျိုးကြည့်လို့တော့လကောင်းခမန်းတိန်ဆောင်ကြရတယ်တခါတရံစော်ရတော့လှော်တန်းနဲ့လေနောက်ထိပြီးတော့ထွက်လာတဲ့တဒုတ်တော့အတောင်နားစွန်လို့ရှောင်းနိုင်တိန်နိုင်ကြရဲတဆောင်မုံနဲ့တော့ပြာတို့တပိုးတွင်တပောင်ဆိုင်လာရဖိုးနေလို့လို့ငမွေတို့ပိုက်ဆွဲသမားရဲ့အတွက်ရှာလို့ဖွေလို့ကောင်းနေလာရဖြစ်ပါတယ်ငမွေတို့ပိုက်ဆွဲနေနေရာမှာလည်းအရှင်နှောင်းကလင်းပတ်လို့ခေါ်တဲ့အဲ့အသေးစားရုံသုံးဆွဲခဲ့ကြတယ်။အခုတော့ဒိုးလေးပိုက်တွေစတင်အသုံးပြုရင်းလင်းဘက်ပိုက်ကတော့လေတင်အလျား12တောင်ခန့်ပိုက်လက်တန်6တောင်ခန့်နဲ့ပိုက်ဝအကျဉ်16တောင်ခန့်သာရှိပြီးတော့ဒိုးလေးပိုက်ကလေတင်အလျား12တောင်ပိုက်တန်6တောင်နဲ့ပိုက်အဝအကျဉ်အတောင်အစိတ်30ရှိရပိုက်ကြီးတွေဖြစ်ပါတယ်။အတော်တန်ကျဲတဲ့ချောင်းနေရာတော့ဒိုးကလေးပိုက်ကိုဆွဲမယ်ဆိုရင်လူတကောလုံးရှိတဲ့စင်းပုံမလိုပဲနဲ့ကန်းစကတာပိုက်ကိုဆွဲနိုင်နေဆိုတော့ရေမစိမ်ရပဲအချမ်းတက်တာရယ်ဒါပေမဲ့ဒိုးလေးပိုက်ကတော့အရင်နည်းများတယ်ဖိုးနေလို့လူတွေမဝင်နိုင်ကြအောင်ဒါကြောင့်မို့မီယိုဖလာလင်းဘက်ပိုက်ကလေးကိုပဲလူအပင်ပန်းခံပြီးတော့အသုံးပြုနေရစေဖြတ်ပါတယ်အခုလည်းငမွေရိုးပိုက်ဆွဲနေရကပြန်လာကြရဖိုးနေတဲ့စိမ်ကလာရနှစ်ယောက်နေ့နေပိမ့်ပိမ့်နေအောင်ကြာနေစဲမှာတော့တတုံတုံနဲ့တိုက်ခတ်ဝေးရမ်းလို့နေတဲ့မြောက်ပြန်လေကြောင့်ခက်ခက်တောင်းအောင်ချမ်းပါတယ်ကိုဘဝရှိုင်းကြီးအဟောင်းကတော့နှစ်ထက်နဲ့လေးဘေးစွကျအကအဟောင်းလေးဝတ်ထားရဆိုပါမယ်မလုံနိုင်ဘူးပစိုးအောင်တစ်ထည့်ကိုသုံးမြောက်ပုံလေးခောက်လို့ခေါင်းပေါင်းပြီးမင်းစင်မှာတိုင်းလို့နရွက်နှစ်ဖက်လုံးဝဖုံးနာပေမဲ့အချမ်းကမပြေပါဘူးခေါင်းပေါ်မှာစောင်းထားတဲ့ဝါဘက်ခမောက်ပေါ်ကိုတပေါက်ပေါက်နဲ့ကြောက်လို့နေရနှင်းနေကြောက်အဝယ်မဖုံးနိုင်ပဲနဲ့ပေါ်နေတဲ့နှာခေါင်းဖျားနှာခမ်းနေနဲ့လက်ဖျားရဆိုတာကတော့အေးဆက်လို့ထုံကျင်နေပြီခနာကိုအောက်ပိုင်းမှာတော့လေကံဘဝကိုနေအိတ်ကိုခင်းထန်ထားရဆိုတော့အရေးသက်သာတယ်။ကိုနေအိတ်ရဲ့ဘေးနှစ်ဖက်ချုပ်ရိုးတွေဖြင်းလိုက်တော့လူတရက်စာခံအရှိရတယ်။
ညကမှာတော့ခင်းလို့ခြုံလို့အဲ့ရနော်အလုံးနှိပါတယ်။ကိုယ်ဆောင်နေတော့မှမလဲနိုင်ဘူး။သူတို့တန်ငါချင်းချင်းနောက်ပြောင်ပြောဆိုကြနေရမှာတော့အတုံးများရဲ့ပြက်လုံးတစ်ခုဖြစ်ပါတယ်။အားလုံးချုံမကြည့်လိုက်တဲ့ဆိုရင်ကိုယ်နဲ့အိတ်ကအနှွေးဆုံးပဲ။တကယ်ကြတော့သူတို့ခြုံပြီးတော့အိတ်နေကြမလား။ညကတညလုံးနှိပါရည်တဲ့စိန်ပြီးတော့ပိုက်ဆွဲခဲ့ရတယ်ဆိုတော့ချမ်းရရဲ့ထင်းနှစ်ရလေကြလေရ
ပိုက်ဆွဲတဲ့မကြီးချောင်းကနေ၃နိုင်ခန့်အပြင်းလော်ခဲ့တော့မနက်၆နိုင်ခန့်မှာမြို့ကလေးတစ်ဖက်ကမှရှိတဲ့ငတိုင်းတို့ရောက်ပါတယ်ဒါနဲ့မြို့ကလေးရဲ့မနက်ခင်းစည်းအမီလာကြဟင်းသီးဟိရွက်တရားတင်ဆောင်လာတဲ့လှေကျွတ်တွေ့ရတယ်။တချို့လှေတွေဆိုတာမုံလောင်ဖြူဖြူကြီးတွေတင်လို့တော့လကောင်းဘန်ကော်ဖီတွေကော်ဖီတုတ်တင်ခရမ်းချင်သီးတွေဝဉင်းပင်တွေဆလတ်ပင်တွေနနပင်းတွေကိုတင်လို့တော့လကောင်းစကားတပြောပြောနဲ့လှော့ခတ်လာကြတာတွေ့ရတယ်။ဖိုးနီတို့လေကလေးကငယ်လဲငယ်တယ်။ယောက်ျားနှစ်ယောက်လှော့အားနေဆိုတော့ဝင်းတင်လီကိုတစင်းပြီးတစင်းကြောဖြတ်လာပြီးတော့တက်လာခဲ့တယ်။လက်နှချင်းဆိုင်ဟာလေကလေးကလည်းလာနေတက်တယ်ဆိုတော့သူ့လေကိုတတိထားမိစေဖို့လေဝတ်ဖိုးနီကစေပေါ်လေးကိုရဲကနေနေအောင်ဖွာတယ်။စေပေါ်လေးကမီးပွားတယ်ဆိုတော့ဖိုးနီရဲ့မေးစေကိုလက်ကောင်းလေဘင်းကိုလက်ကောင်းရင်ပတ်လူကိုလက်ကောင်းလွှဲစင်ပြီးတော့ကတ်တော်တယ်။တနေဖိုးနေရဲ့အင်းစီတို့ကအကောင်းလည်းမရှိမေးပေါက်တဲ့ဗလက်ပွားနဲ့ဖြစ်ပါတယ်။လှော့ပါဟာစိန်ကလာရမိုးလဲတော့မယ်။ဖိုးနေကတော့ဆက်လိုက်ကိုသွားနေကပြီးလမ်းပြောတယ်။ဘာလဲ။အမမကျင်ငွေကိုလွမ်းနေရပေါ့လေ။အဲရောက်တဲ့ချိန်မိုးလဲနေပါပြီကိုရဲ့မလောပါနဲ့။လေပက်ပါဟာစိန်ကလာလှမ်းစာတယ်။မောက်တာရပြောနေပြန်ပြီကွာမြ мян လောပါဟ။ငတားမြ мян ရောက်မြ мян ချိန်မြ мян ငွေရှင်းပြီးပြီဆိုရင်စစောအိတ်မယ်ကွာ။နေလေအဲ့ရနိုးရဲဆိုရင်မင်းအပပိုက်ကိုဖာရအောင်မညာပိုက်ဆွဲငုံနဲ့ညိရာတထွာလောက်တထောင်လောက်နည်းနည်းပြင်းနေရဲ့လောသားလောစကားမများကြစမ်းနဲ့စိန်ကလာဘာမှပြန်မပြောပါဘူးတက်ကိုသာရေမနှစ်အောင်နှစ်အောင်ဤကနေဤကနေမြအားထည့်ပြီးလှော်တယ်ငတိုင်းရှိရေစင်းတထောင်သူတို့လေကလေးကပ်မိတော့ခဝဝေးဆန်ဆက်တစ်ခုကတန်ချောင်းခောက်တန်ခြောက်ချက်ကြားလိုက်သူတို့ရှေ့မှာလှိန်နှစင်းရောက်နေနေပြီလေတစင်းတော့ငမွေတို့အချိန်340လောက်ရှိမှာပါသူတို့ဒေသရဲ့တလိအရှာချိန်တွေ့တဲ့နေရာမှာတော့ကတားကိုမတုံးကြဘူးကတားနဲ့တငါဆက်ဆက်လို့မရကြာဘူးနာဝစကားတွေရဆိုရင်ကတားနဲ့ချိန်ရင်အလေးခိုးခံရမှာစိုးရင်ကြတယ်ကတားရဲ့အချိန်တွေစနစ်တင်ဇရာကွက်တို့သူတို့နားမလည်ဘူးဒီလိုနဲ့ရှေ့ရုပ်စင်လာတုံးဆွဲလာခဲ့ကြတဲ့ရာဇူလို့ခေါ်ရိတ်တသားပေါင်းတသားခွက်တတာချင်းခွနရောပဲသူတို့သုံးချင်ကြတယ်။ဘိုးနီယာရှီယလီရဲ့ငမွေတိုးရဲ့ချိန်နေဆိုတော့ဘေးကနေကြည့်ရယ်။ငားထည့်ပြီးတော့မချိန်ခင်။ငားထည့်မဲ့တောင်းအရင်ချိန်နေပြီးတော့ငားတောင်းထည့်ငားရီထည့်တယ်။ချင်းခွမတင်ပြီးချိန်နေ။ပထမတောင်းရဲ့အလေးချိန်ကတပိတ္တာဆိုတော့ငားထည့်ပြီးချိန်ရင်တော့ပိတ္တာ30ရှိရင်ပထမတောင်းရဲ့အလေးချိန်တပိတ္တာအောင်လို့အတတိန်ငားရဲ့အလေးချိန်ကကိုပိတ္တာဖြစ်တယ်။ဒါနဲ့ပဲရှီယလေနှစင်းချိန်တွေ့ပြီးရဲ့အချိန်မှာဖိုးနေရို့လှေထဲမှာတော့ငွေတိုးတွေချိန်တော့တယ်။ကိုဖိုးနေဒီမှာကြည့်နော်တောင်းတိုင်မယ်။ငားတိုင်ရဲ့လူယုံဖြစ်တဲ့ငားချိန်မဲ့လူဝလန်းပြောတယ်။တောင်းတလုံးယူပြီးတော့ရာစုချိန်ခွေရဲ့ချိန်ခွက်တွေကိုထည့်တယ်။တစ်ဖက်ကအလေးထည့်တယ်။တပိတ်သား20သားရှိရဲ့လှန့်អော်တယ်။ငားတိုင်ပါရှင်ဖြစ်တဲ့သူကတောင်းတိုင်တပိတ်သား20ဟိဖိုးနေမထောင်းနော်။သူကပြောပြီးစင်းဆောင်မှာမှတ်လိုက်တယ်။ဖိုးနီဘာမှပြန်မပြောဘူးခေါင်းသာညှိပ်ပြီးတော့တောင်းကြည့်လိုက်တယ်အထူးစမ်းမဟုတ်တဲ့တောင်းကိုတော့ဖိုးနီဘာကြောင့်ကြည့်ရလဲတောင်းကတော့ဝကောက်အကျော်ရည်နဲ့ရက်ထားရဲဆိုတော့မာကျော်ခံခဲ့တယ်ဒါပေမဲ့ဒီတောင်းကတညလုံးရေးစိန်ထားရဲဆိုတော့ရေဝပြီးတော့တာမတ်ချက်ပိုးလေးနေတယ်ပြီးရတော့ဒီတောင်းနဲ့ငါးရီကိုတုံပြီးထည့်တယ်ဂျင်ကွင်းရတခြားတစ်ဖက်ကအလေးထည့်တယ်ငါးပိတ်တာလေးကတလုံးတပိတ်တာလေးကတလုံးစုစုပေါင်း6ပိတ်တာဂျင်ကွင်းပောင်းကြီးနေအောင်လို့ငါရထက်ပြီးတော့ချိန်တယ်ချိန်တွေ့တဲ့သူကပောင်းကိုစကနဲ့ကာမီတောင်းချတယ်တဆွဲဟိတ်ငါတိုင်ရှင်ကချောက်ပိတာခွဲလို့လမ်းပြီးတော့မှတ်လိုက်တယ်အဲ့ဒီငါထက်တဲ့တောင်းဘေးမှာချပြီးတော့အနားမှာရှိတဲ့အချားတောင်းတလုံးယူပြီးချိန်ခွင့်မတင်တယ်ငါထက်ပောင်းကြီးလာချိန်တယ်ချောက်ပိတာနောက်တဆွဲထက်အောင်ပြန်တယ်ဒီလိုနဲ့ငါဆွဲတာဆွဲလိုက်ရတယ်ဖိုးနေတော့ငါကုန်းပြီဘက်ထရီမီးသီးရဲ့အားနည်းလာလျက်အောင်မှဆေးရမတ်တဲ့တိုင်ရဖိုးနေလိုက်အစင်းရှင်းရအောင်ဒီမကြည့်တဆွဲကို6ပိတ်တာနဲ့5ဆွဲဆိုတော့ပိတ်တာ30နော်
တောင်းတိုက်ကတပိတ်တာနဲ့20ကို5ဆွဲဆိုတော့6ပိတ်တာအဲ့တော့ပိတ်တာ30ရဲ့6ပိတ်တာနှုတ်တော့24ပိတ်တာကျန်နေဟုတ်တယ်နော်ကဲလာငွေရှဲမယ်ဖိုးနေတိလိုက်တယ်ပြောစင်လို့ရှင်ဝောက်တက်လာအလုံးကိုပြန်မျိုးချလိုက်တယ်ကိုကသူ့နဲ့မကင်းမမလားအခုတော့သူ့စီမှာခက်ခဲရလောက်ရအောင်ပါပေါ့ကျွန်တော်ငွေနည်းနည်းလောက်ကြိုးပြီးယူကျန်နေငါတိုင်ပါရှင်ဟာ secret ဖိုင်သူ့မော့ကြည့်လိုက်တယ်တခြားသုံးဖို့မဟုတ်ဘူးအခုကျွန်တော်ဆွဲရဲလင်းဘက်ကသေးရဲ့အဲ့တော့ငါပါနေလို့အဲ့တော့ secret mirror မောက်ထုတ်ပြီးတော့ငါတိုင်ပိုင်ရှင်ကဝင်ထောက်လိုက်တယ်အခုအသုံးများနေရဲ့ဓာတ်လေးပိုင်လေးဝဲကျန်လို့ပါနေတိုင်းနေတိုင်းနှိမ်သွားပါမယ်ဖိုးနေစကားဆုံးတော့ငါတိုင်ပိုင်ရှင်ချိန်နဲ့သွားတယ်ကိုဖိုးနေရုံပါရဲ့လိုတဲ့ငွေလည်းရစီရမှာပေါ့တမ်းမဲ့ငွေကြိုယူထားရဆိုရင်တော့အခုလိုပေါက်စင်းနေတော့မရှင်းအောင်နော်နည်းနည်းလေးခွာပြီးရှင်းမယ်ဓာတ်လည်းလုံနေကြထုံးစံပဲလေးဘက်နဲ့လည်းချိန်နဲ့ရတာကျင်းတဲ့ယုံကလွယ်လို့ဖိုးနေရပါတက်နာမှလဲမကျင်းတဲ့တောင်ပြောလို့မှမဖြစ်တာမိမိတို့မြို့ကလေးမှာငါးတိုင်လေးတိုင်ရှိကျင်းတဲ့တိုင်ကဖိုးနေစိတ်တိုင်းမကြလို့ပြောင်းပြောင်းလာခဲ့တာအခုတိုင်နောက်ဆုံးဒါနဲ့ပဲလေးပေါ်တက်ပြီးတော့နှစ်ယောက်သားတိတ်ဆိတ်စွာလော်ရဲနဲ့ပဲ့ပါဆိုင်ကလာကအကိုကျွန်တော်ငါအနည်းဆုံးပိတ်တာ30ကျော်မှတ်နာတာဗျအခုတော့20လေးပိတ်တာလဲဆိုတော့တော်တော်လေးကိုလေးခိုးတယ်ဗျပဲ့ပါကမကျင်းမတဲ့စကားစားတယ်အတော့ဖိုးနေရတက်ပြင်းတစ်ချက်လေးပင်စွာကြတယ်ဟုတ်တယ်စိန်ကလာတမ်းမဲ့အလေးခိုးတာတော့မဟုတ်ဘူးကွာတောင်းခိုးတာကိုကလည်းဗျာအလေးခိုးတယ်ပဲကြားဖို့ပါတယ်ဗျာအခုဟာတောင်းခိုးတယ်ဆိုတော့ဖြစ်နိုင်အောင်ကျွန်တော်တိတ်တိတ်ဆဆကြည့်တာဗျာငါတောင်းငါဆွဲကဲဘယ်မှာတောင်းခိုးလို့လဲအေးငါရှင်းပြမယ်အသေးစားနားထားပထမဆုံးတိုက်ပြရတောင်းအကြံဖန်တောင်းအောင်ကွာတညလုံးရေးစိန်နာတာတောင်းဝရေဝပြီးတအားလေးရပေါ့ကွာအဲ့ဒီတောင်းကိုချိန်တော့တပိတ်တာနဲ့20သားရှိရမှာလားတောင်းအချိန်မှတ်ပေးရနဲ့တို့တွေကငားထည့်တဲ့ချိန်နဲ့ပြီးတော့အဲ့ဒီတောင်းကိုဘေးကိုဆွဲချလိုက်တယ်။ဖိုးနေစကားပြောလိုက်ရက်ပြီးတော့ဖန်တွတ်နေတဲ့မျက်စိကိုမြစ်ပြာရှိလက်ခုံနဲ့ခတ်ပြီးတော့မျက်နှာတက်ချလိုက်တယ်။ပြီးတော့မှစကားကိုဆက်ပြန်တယ်။အဲ့ဒီတောင်းကိုနောက်ထပ်တဆွဲထက်ချိန်တော့ပြန်မသုံးတော့ဘူးကွ။ဘေးမှာအရန်တန့်ထားတဲ့မျိုးစားတွေတောင်းချောက်တစ်လုံးတင်ပြီးထည့်လိုက်တယ်။ချိန်နဲ့ကွ။အဲ့လိုနေနဲ့နောက်ထပ်လေးဆွဲမှခိုးယူလိုက်တာကွ။တကယ်တော့ငားတောင်းစွာရှိမစိုးမိုးမစိုးနဲ့အချောက်တိုင်းချိန်ကြည့်မတကာရှိတော့20သား30သားပေါ့ကွာဖိုးနေရစကားပြောဆိုရင်ဂရင်းချန်တော့စေဖို့လေကုန်မြင်လိုက်တယ်တော်တော်ရုံမှာပါလားဗျာကျွန်တော်တို့မှာတော့တညလုံးမအိပ်ရပဲနဲ့ရှိတဲ့စိန်ပြီးတော့ပင်ပင်ပန်းပန်းရှထားရတာဗျစိန်ကလာနှမျောစွာပြောတယ်အေးဟုတ်တယ်ကွာစွစွားစကားပြန်ဆက်ရမယ်ဆိုရင်ပထမတစ်ဆွဲတော့မှန်တယ်ဒါပေမဲ့နောက်ထပ်လေးဆွဲမှာတောင်းလိုက်လေးပိတ်တာလောက်ခိုးလိုက်တာမင်းစဉ်းစားကြည့်စိန်ကလာငါတို့ပိုက်လေရစီရနဲ့တနေ့တနေ့တို့ခိုးထားရင်ငါပိတ်တဲ့ချိန်နဲ့ဘလောက်များလဲ။ဒါကြောင့်တို့ကလည်းသင်မော်တစ်စင်းရနဲ့နှစ်စင်းတိုက်တလုံးကနှလုံးဖြစ်တာပေါ့ကွာ။ဖိုးနေစကားလဲစုံရောပစက်တရားပြစ်ချွင်းလာတဲ့တွေးတွေထွေးနေမြပြမောထွေးထုတ်လိုက်တယ်။ဒါနဲ့ကို့ဖိုးနေကျွန်တော်တို့ဒိုးလေးပိုက်ဝယ်ဖို့ငွေကြေးယူထားတော့ဈေးခွာပြီးတော့ပေးရမယ်ဆိုတော့ကျွန်တော်သဘောမပေါက်ဘူးဗျ။မင်းကလည်းအယံကောကွာ။အခုငါတို့ကငွေကြေးယူမထားကြဘူးလား။အေးယူထားရလေ။အော်ဒီနေ့ပေါက်စိမ့်နဲ့ရှင်းပေးပါတော့မလားကွာကြော်ယူထားရဲ့ငွေတွေကြတော့ပေါက်စိမ့်နဲ့မရှင်းတော့နှိမ်ပြီးရရှင်းမှာပေါ့အတိုးတဘောပေါ့ကွာအခုအတိုင်းတော်မှာအဆင်မပြေတာနှိမ်ပြီးရှင်းမယ်ဆိုတော့ကျွန်တော်တို့ဘွားမတွေ့ရစရာပဲနော်စိန်ကလားတန်ကတုံရနေတယ်လှော်တာလှော်ခတ်ခဲ့ရရင်အားမပါဘူးလေဦးကနေထားရပါလာတဲ့ဖိုးနေရစိန်ကလောက်တနာသွားတယ်ကျွန်တော်တို့ရဲ့ဘွားတနေ့လာလဲဒါပဲတလလာလဲဒါပဲဒီလိုနဲ့လုံးပါပါရတော့မယ်နဲ့တူတယ်ဗျာစိန်ကလာရေရွတ်တန်ထွက်လာပြန်နေအစင်ခန့်တိတိုးနေပြီဖြစ်တယ်စေးဘောလေးကိုရေရွတ်ပစ်ချလိုက်တယ်ဒါမှစိန်ကလာရေအားမငယ်နဲ့ငါတရင်တစ်ခုကြားထားရှိတယ်ဘာများလဲဗျာကိုကြီးဖိုးနေလောက်ပါအောင်ဗျာတကြတော့မဟုတ်ပါအောင်ကွာငါလုပ်ငန်းရှင်များအသိဉာဏ်ငါတို့လူနေမျိုးတွေကငါပစွန်တိုင်နေလာပြီးဖွင့်ပြီးတော့ဝယ်တော့မယ်တဲ့ကွာပြီးတော့ဇေယရန်ကိုပေါက်စင်းနဲ့တိတ်မကွာဘူးတဲ့အလေးမှန်စည်းမှန်နဲ့ဝယ်မယ်လို့ပြောတယ်ပြောလေအခုငားတဲ့ပစုံတွေကိုညတဲ့ပေါ်နဲ့တင်ဖို့ရမှမဟုတ်တော့ဘူးကွာကားနဲ့ရထားတို့နဲ့ဓာတ်ရိုက်ဖို့မှာငါတို့မျိုးနဲ့ရန်ကုန်စွာအရင်ကဆိုတင်ဖို့နဲ့စင်နိုင်ကြကြမဝရမလားအခုဆိုမြကူတရာကြည့်ရေရှိလာပြီဆိုတော့ရန်ကုန်ဆိုနီးလေးပေါ်ကွာနောက်ပြီးငါတို့ကလည်းအခုသုံးနေရဲ့လမ်းဘက်ပိုက်ကိုရောင်းမယ်ဒိုးလစ်ပိုက်နဲ့ဆွဲမယ်လေကွာအဲ့ဒါဆိုငားတဲ့ပစုံတွေပို့ပြီးရှားလာတော့မှာမလားဒါဆိုရင်တော့ဗျာဒိုးဘွားတွေကတော့ပို့ပြီးမြင့်တက်လာတော့မှာအမှန်ပဲဒီစီစဉ်တာမြမြဖြစ်ပါစေလို့ဆုတောင်းပြီးတော့ဟေ့ကောင်းလိုက်တဲ့တည်င်းပြမြမြလုံးဖြစ်ပါစေလို့ကျွန်တော်ဆုတောင်းနေပြကျွန်တော်ဘဝတူတန်ခါတယ်ရီအားလုံးလည်းဆုတောင်းပါပဲ
ဝမ်တအားရပြောပြီးခွားတက်တေဝင်လာတယ်လို့အုံကနေအုံကနေလောလာတဲ့ဖိုးနေရလဲလျှို့ဘက်ကိုလှည့်ကြည့်လိုက်တယ်အလိုတက်သက်စာနေဝင်ရမျက်ကိုဖြတ်ကူလို့ဒိုးထိုင်ကျိုးတရာကြီးပေါ်မှာမေးတင်ပြီးမိမိတို့ငုံပြီးကြည့်နေပါပေါ့လားရွာရောက်ရမဝေးတော့ပါဘူးပရိသတ်များရှင်ပရိသတ်များအခုတင်ဆက်ပေးခဲ့တာကဆ iam ောင်ချင်းရဲ့နေချီလင်းလက်အာယုံတက်တော့ဆိုတဲ့ဝိတ္ထရိုဇက်လန်ဖြစ်ပါတယ်ကျမတို့ချန်နယ်ကတင်ဆက်ပေးနေတဲ့ဇက်လန်ကောင်းတွေကိုအားပေးနာဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်